စံနှုန်းချင်းရဲ့ရုပ်ရှင်ချိန်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်စံနှုန်းချင်းရဲ့နမေကျော်စကားများရဲ့နောက်ကိုအစီအစဉ်မှာတော့ရုပ်ရှင်ချိန်ပရိသတ်တွေအတွက်နမေကျော်စကားတွေကိုဘယ်လိုရိုက်ကူးတင်ဆက်ကြရလဲဘယ်လိုနည်းပညာတွေနဲ့အထူးပြုလုပ်ချက်တွေကိုလုံဆောင်ပြီးတော့ရိုက်ကူးကြရလဲဆိုတာကိုရှာဖွေတင်ဆက်ပေးသွားမှာပါနမေကျော်စကားတွေကိုကြည့်ရှုရတဲ့အခါတွေမှာတကယ်အဖြစ်ပြက်လို့မျိ
ဒီတစ်ပတ်ရဲ့နမကျော်စကားများရဲ့နောက်ကအစီအစဉ်မှာမျှဝေပေးခြင်းတဲ့စကားလေးကတော့အထူးပြုလုပ်ချက်တွေကိုလည်းပေါက်ဆက်ပြီးတော့ရိုက်ကူးတင်ဆက်ကြပါရစေ။ဒီတစ်ပတ်ရဲ့နမကျော်စကားများရဲ့နောက်ကအစီအစဉ်မှာမျှဝေပေးခြင်းတဲ့စကားလေးကတော့အထူးပြုလုပ်ချက်တွေအမြောက်များပြုလုပ်ပြီးတော့ရိုက်ကူးတင်ဆက်ထားတဲ့ Transformer တကားတကားဖြစ်တဲ့ The Last Night ဆိုတဲ့စကားပဲဖြစ်ပါတယ်။ It has been said through the ages without sacrifice there can be no victory one flesh one metal Optimus Prime has left us we're floating in space 100 billion trillion planets in the cosmos. I want to stay, and I want to fight them. And now, two worlds colliding. The operation is over. We're not giving up, okay? Only one survives. ဒီစကားဆိုရင်သိပ္ပံစိတ်ကူးရင်စကားတကားဖြစ်တယ်လို့ပဲစွန်းစားကန်းတွေနဲ့အတူအထူးပြုလုပ်ချက်တွေအများစွာပြုလုပ်ထားပြီးတော့ရိုက်ကူးထားတဲ့စကားတကားလည်းဖြစ်ပါတယ်။ဒီစကားကိုဒါရိုက်တာမိုက်ကယ်ဘေးကရိုက်ကူးထားတာဖြစ်ပြီးတော့အဓိကသစ်ဆောင်တွေအဖြစ်မာခ်ဝဲလ်ဘာ၊ဂျော့ချ်ဒမ်မယ်အန်တိုနီဟော့ပကင်းစ်နဲ့စတန်လီထွတ်ချီတို့ကပါဝင်သေးဆောင်ထားကြပါတယ်။အထူးပြုလုပ်ချက်တွေနဲ့စွန်းစားကများစွာပါဝင်တဲ့ Transformer 5 The Last Night ဆိုတဲ့ဇာတ်ကားကိုဘယ်လိုများရိုက်ကူးပုံဖော်ကြသလဲဆိုတာကိုတော့ဒီဇာတ်ကားထဲမှာအတူတကွကြည့်ရှုလိုက်ကြရအောင်နော်။We're going to test a lot of different theories. Backup, some backup. Is this good enough?